မင်္ဂလာပါဗီရင်ပြည်သူများခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့လူ့ဘော်တဲဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးအောင်မိုးစောဖြစ်ပါရဲ့ဗျဆွေးနွေးမယ့်အဓိကအကြောင်းအရာကတော့အခုဒီမျိုးတော်လာရေးတနစ်တာကာလအခြေအနေပေါ့ဗောလေနိုင်ငံရေးပါတီတွေလှုပ်ရှားမှုအခြေအနေနောက်လက်ရှိနိုင်ငံရေးပုံမှန်အခြေအနေပုံမှန်အမြင်သဘောထားတွေဖြစ်ပါရဲ့ဗျဆိုတော့မင်္ဂလာပါဗျဦးအောင်မိုးစောမင်္ဂလာပါဗျမင်္ဂလာပါဗျဟုတ်ကဲ့ပထမဆုံးကတော့ဒီလူ့ဘော်တဲပါတီအဲဘာတွေလုပ်နေတယ်လဲပေါ့လေကျွန်တော် NUCC မှာပါတယ်လို့တော့သိရတယ်ဗျအခုလက်ရှိပါတယ်ဆော်ရွက်နေတယ်လဲဆိုတော့အကျဉ်းအကျဉ်းယူပြီးတော့အရင်ပြပေးပါဦးဟိုပထမတစ်ချက်အနေနဲ့ပြောချင်တာကတော့ဒီ new dollar a ကာလတစ်နှစ်ပြည့်တစ်နှစ်ကျော်သွားပြီပေါ့တစ်နှစ်ပြည့်ပြီလို့ပြောလို့ရတယ်ကျော်သွားပြီပေါ့ဒီကာလအတွင်းမှာကျွန်တော်တို့လူ့ဘောင်တိုကက်တက်ပါတီအနေနဲ့ဆိုလို့ရှိရင် new dollar a စစချင်းမှာကျွန်တော်တို့တက်တက်ကြွကြွကျွန်တော်ပါဝင်ခဲ့တယ်။တပြိုင်တည်းထဲမှာလည်းကျွန်တော်ပါတီအနေနဲ့လက်ရှိရေကောက်ဘက်ကော်မရှင်ရဲ့မှာကျွန်တော်ပါတီကိုပြန်ပြီးတော့မှတ်ပုံမတင်နိုင်ဘူး။အဲ့လိုပဲစစ်တပ်ကြီးဆိုတဲ့အခြေအနေအောက်မှာလည်းပဲဒီနိုင်ငံရေးပါတီတရားရေးဝင်နိုင်ငံရေးပါတီတရားအနေနဲ့သူတို့ရှိမှမှတ်ပုံတင်ပြီးတော့အလုံးမလုံးနိုင်ဘူးလို့ကျွန်တော်တို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ကတဲ့ပါတီအနေနဲ့ဟိုတပိုင်းအားလည်းပဲဒီပြည်သူတွေနဲ့အတူလူလူနဲ့အတူကနေ့တကြလှုပ်ရှားတဲ့မျိုးတော်လိုင်းသမားတွေနဲ့အတူကျွန်တော်ပါတီအနေနဲ့ဆက်ပြီးတော့ဒီမိုကရေစီရဲ့ကိစ္စဒီဖေရယ်ဒီမိုကရေစီ2000ရဲ့ကိစ္စတွေကိုဆက်ပြီးတော့ကျွန်တော်ရုန်းကန်သွားမယ်လို့ကျွန်တော်ဆုံးဖြတ်ခဲ့တယ်။အဲ့ဒီအတွက်ပါတီအနေနဲ့เนาะဒီပြည်သူတွေနဲ့အတူမျိုးတော်လိုင်းသမားတွေနဲ့အတူကနေ့ဒီတိုက်ပွဲထဲမှာပါနိုင်အောင်ခနစ်စေုပ်စုစန့်ကြည့်တိုက်ပွဲထဲမှာတက်တက်ကြွကြွပါဝင်နိုင်အောင်ကျွန်တော်ဒီတစ်နှစ်လုံးကျွန်တော်ဆက်ပြီးကြိုးစားခဲ့ပါတယ်ဒီနှစ်ကာလမှာလည်းပဲပါတီကိုမြေရောက်တံနဲ့လှုပ်ရှားနိုင်အောင်မြေရောက်တံနဲ့ဆက်ပြီးတော့အလုပ်လုပ်နိုင်အောင်ပါတီကိုအဲ့အခြေအနေနဲ့ကိုက်ညီတဲ့တည်ဆောက်မှုတွေကိုကျွန်တော်ပြန်ပြီးတော့လှုပ်ဆောင်နေပါတယ်အခုခုနကလူဒေါ်လာရေးတစ်နှစ်ပေါ့နော် AUGဆိုရတဲ့တနေ့အခုဧပြီ16မှာတနေ့ပြီပြီပေါ့နော်ကျွန်တော်ဒီအခုတနေ့တာလှူရှာမှုပုံမှာပေါ့ခင်ဗျခြုံပြီးတော့ဘယ်လိုမျိုးမြင်လဲဗျအားရကျင်လာလားဘယ်လိုရှိလဲဟိုပေါ့ဟိုပထမဆုံးတစ်ချက်ပြောကျင်တာကတော့ဒီတနေ့လုံးပေါ့နော်ကျွန်တော်ပြည်သူတွေကကျွန်တော်လူထုကဒီစေုပ်စုစန့်ကျင်ရေးဆရာနာရှင်စနစ်ပယ်ရှားရေးပယ်ရတော်စီထူထောင်ရေးဒီလုပ်ငန်းစဉ်တွေထဲမှာကျွန်တော်လူလူကတစ်နှစ်ပတ်လို့တက်တက်ကြွကြပေါင်ခဲ့တယ်။ခင်ဗျားတို့လည်းအားလုံးသိတယ်။တည်လိုက်တာလည်းတော်တော်လေးပဲအသက်ခံရတယ်တော်တော်လေးပဲ။လူတွေရဲ့ဘဝရယ်တော်တော်လေးကိုဟိုကောင်းမလဲဟိုတိတ်ဆက်ညှဉ်းပန်းမှုတွေရဲ့တန်အောင်မှာတော်တော်လေးကိုဟိုဆူဆူဝါစိတ်ဓာတ်ရရာခံစားနေရတာခဏဒီတရားလုံးပဲခင်ဗျားတို့လည်းအသိရပြည့်သို့တော်လေးပဲကျွန်တော်လူလူကခဏအထိဒီစေအုပ်စုကိုအမြင်ပြရမယ်ကနေ့အထိဖယ်ရတမနော်အစ်ကိုထူထောင်ရမယ်ဖယ်ရတမုစီကိုထူထောင်ရမယ်ဆိုတဲ့ပုံမှာတန်တိတ်တန်အပြင်ခိုင်မာတော့မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်နေ့စဉ်နဲ့မျှလည်းပဲเนาะဒီလောက်ပြင့်နေခန့်နေဖန်းနေစီးနေတဲ့ကြားကကျွန်တော်လူငယ်တွေကျွန်တော်လူလူတွေစာနာတွေအခါအားလုံးကအခြေအနေနဲ့အခြေအနေပေးတာနဲ့မျှထုတ်ပေါ်နေတော့မယ်ကနေ့အခြေအနေဒီတွေ့နေရတော့မယ်ကနေ့အခြေအနေဒီကျွန်တော်တို့လူလူကဒီစေအုပ်စုကိုဒီတိုင်းပြည်ဒီမြေပေါ်ကမောင်းထုတ်ရမယ်ဆိုရယ်တန်တိတ်ခံခိုင်မာနေလို့မဖြစ်တာလို့အဲကျွန်တော်အနေနဲ့တော့ဟိုဂုံလဲဂုံလဲအားလဲအားရပြီလို့အဲကျွန်တော်အနေနဲ့ပြောချင်တယ်သို့တော်လဲတစ်ဖက်မှာကျွန်တော်တို့နိုင်ငံရေးအဖွဲ့အစည်းတွေအနေနဲ့ဖြစ်ဖြစ်တော့ဒီလက်နက်ကိုင်လှုပ်ရှားတဲ့အင်အားစုတွေအနေနဲ့ပဲဖြစ်ဖြစ်ဒဇုံတရားကျွန်တော်တို့ဟိုတည်တည်ချာချာစုစုစီစီလုံနိုင်တဲ့အခြေအနေကတော့နည်းနည်းလိုနေသေးတယ်လို့အဲကျွန်တော်အနေနဲ့ပြောချင်တယ်လိုနေသေးတယ်ဆိုတော့ဆိုတော့ကျွန်တော်ကတော့ရှင်ပြီးတော့မေးချင်ပါတယ်ဗျာကျွန်တော်တို့ဥပမာဆိုတော့88ရောတော့ပြည်တွင်းရောပြည်ပနဲ့ဆက်ရောပေါ့နော်ပြည်ပရောအလုပ်ချင်းနဲ့ဆက်ဆက်ပြီးတော့အရင်88 90ပေါ့နော်ကျွန်တော်တို့ဒီအရင်တော့တပ်ပေါင်းစုတွေဖြစ်တဲ့ DAB တို့ NCUB တို့တပ်ပေါင်းစုမှာလုတ်ခဲ့တယ်နိုင်ငံတကာခီးစီတွေထွက်ခဲ့တယ်ဆိုတော့အခုအဲ့ဒီကာလနဲ့အခုကာလပေါ့အချိန်ကြီးတော့အများကြီးကောင်းတော့ပေါ့နော်ဆန္ဒပြပွဲတွေဆက်ရှိတယ်ခုနပြောတော့ပါတယ်အဲကျွန်တော်တို့လက်နက်ကိုက်တပ်တွေကလည်းအခုဆိုရွာတွေထိနေရာတိုင်းလွတ်လွတ်မှရှိတယ်ပေါ့နော်ဆိုတော့ဘယ်လိုရှင်ပြောလို့ရလဲဗျဘယ်လိုလာလာပို့ကောင်းလိုက်ပေါ့ဒီအချိန်မှာ
ဟုတ်ကျွန်တော်အခြေခံအဖြစ်ကျွန်တော်တို့ပြောချင်တာကတော့အခုဟိုတစ်နှစ်ကြာကြာသွားပြီသို့တော်လည်းပဲကျွန်တော်တို့ဒီဒေါ်လာရဲ့အင်အားစုတွေနိုင်ငံရဲ့အင်အားစုတွေရဲ့စုစည်းမှုကတည်တည်ချာချာခိုင်ခိုင်မာမာဖြစ်မလာသေးဘူးပေါ့နော်ကျွန်တော်တို့ NUCC နေနဲ့ကျွန်တော်စုဖွဲ့ထားတာရှိတယ်နေဇတ်ဒေတာတွေအခြေခံပြီးတော့အဲ့ဒီအထဲမှာတော့မဟုတ်ဘူးတိုင်းအသားလက်နက်ကိုင်အင်အားစုတွေအကုန်လုံးမပါနိုင်သေးဘူးအကုန်လုံးမပါနိုင်သေးဘူးအခြေခံအားဖြင့်တော့ဒီတောင်ပိုင်းမှာရှိတဲ့အင်အားစုတွေပဲဥပမာ KNU တို့ KNPP တို့နော်ဟိုဒီအင်အားစုတွေပဲဟိုထဲထဲဝင်ဝင်ပါနေပြီးတော့ဒီလက်နက်ကိုင်ဒေါ်လာရဲ့အင်အားစုတော်တော်များများကဒီ NUCC ဆိုတဲ့ platform နဲ့နည်းနည်းလေးဝေးနေတယ်လို့ကျွန်တော်တို့အဲ့လိုယူဆရတယ်တစုံတရာတို့ထောက်ခံမှုရှိနိုင်တယ်တစုံတရာပူးပေါင်းဆောင်ရွက်မှုရှိနိုင်တယ်တည်တည်ချာချာ platform တစ်ခုထဲမှာအင်အားစုအားလုံးနိုင်ငံရေးရအသေးအချာစုစည်းနိုင်တဲ့အနေအထားမရှိသေးဘူးအဲ့ဒါကတော့ကျွန်တော်အနေနဲ့တော့စိတ်မကောင်းစရာဖြစ်တယ်လို့ကျွန်တော်အနေနဲ့တော့အဲ့လိုပြောချင်တယ်ဗျဟုတ်ဘာဘာကြောင့်လို့အမြင်ချက်ပေးလို့ရတယ်ဗျအဲ့လိုအားလုံးမပါနိုင်သေးတာကျွန်တော် AC အမှတ်ထိုးထားလို့လားဒါမှမဟုတ်တစ်ဖွဲ့ချင်းရဲ့အခြေအနေထူးခြားချက်ကြောင့်လားဘယ်လိုများပြောပြလို့ရလဲကျွန်တော်တည်တည်ချာချာစုလို့တည်တည်ချာချာမပြောနိုင်မဆိုနိုင်အမြင်တွေမဖယ်မဖလဲနိုင်သေးတဲ့အခြေအနေကြောင့်လည်းဖြစ်ကောင်းဖြစ်နိုင်ပါပဲအခုအနေထားလည်းတည်တဲ့အတိုင်းပဲဟိုတစ်ဖွဲ့နဲ့တစ်ဖွဲ့ဆက်ဆက်ဖို့တကယ်တမ်းဟိုမျက်နှာချင်းဆိုင်ထိုင်ပြီးစကားပြောဖို့တော့မှတချို့အခက်အခဲတွေရှိနေတယ်ခုနလိုတို့ယောဂပေါ့ကတ်ယောဂအခြေအနေအကြောင်းလည်းဖြစ်နိုင်တယ်တည်တည်ချာချာစုံသီးနိုင်တဲ့အနေအထားအနည်းနေလည်းဖြစ်နိုင်တယ်ကျွန်တော်တို့မျောလင့်တဲ့လောက်ဖြစ်မလာတဲ့အတွက်ကျွန်တော်မျောလင့်နေအားလုံးစုပြီးတော့ဒီကောင်ကြီးကိုဟိုတွန်းထုတ်ဖို့အကုန်လုံးကစုနိုင်လိမ့်မယ်လို့ကျွန်တော်တို့ယူဆပါမယ်ခုအခြေအနေအထိဖြစ်မလာသေးဘူးပေါ့နော်အဲ့ဒီအတွက်တော့အဲ့ဒီအတွက်တော့အားမရတပိုင်းပေါ့နော်သို့တော်လည်းပဲအကုန်လုံးကဆက်ဆက်ပြီးတော့အလုပ်လုပ်နေတယ်တစ်ဖက်မှာရှိဆိုတဲ့အခါကျတော့ဟိုဒါဟိုပဲအကုန်လုံးအလုပ်အတူတူပေါင်းလုံးနိုင်အောင်ပဲကျွန်တော်ဆက်ပြီးတော့တွန်းရမယ်ဆက်ပြီးတော့သွားရလိမ့်မယ်လို့ကျွန်တော်အဲ့လိုထင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဆက်ဆက်ဆောင်ရွက်ဖို့ထားပြီးတော့အားဖြည့်ပေးလို့နေသေးတော့ပေါ့ဆိုတော့ကျွန်တော်ဒါကျွန်တော်တို့ဒီဒီမိုကရေစီအင်အားစုနဲ့ဒီတိုင်းရင်းသားရောင်းစုတွေကအခြေအနေပေါ့လေဟုတ်ဒီတဖက်စစ်ကောင်စီရဲ့အခြေအနေပေါ်မှာဘယ်လိုမြင်လဲပြအရင်နဲ့စရင်တော့အခုကတပ်ပြေးတွေလည်းတော်တော်များလာတယ်တိုက်ပွဲတွေလည်းအဲကြာဆုံးမှုတွေစစ်ကောင်စီပဲတော်တော်များတော့ပေါ့နော်တချို့တိုက်ပွဲတွေဆိုဒီလက်နက်တွေကြီးတွေပေါ့အခုလို့ဆော့ပြီးတော့အရင်ကဆိုအဲ့လိုမပြေဘူးလို့ကျွန်တော်သိရတယ်အခုတော့အဲ့လိုတော်တော်ကြီးဖွဲ့ပြင်းနေကြတယ်ပေါ့နော်ဘယ်လိုစစ်ကောင်စီရဲ့အခြေအနေပေါ်မှာဘယ်လိုများမြင်လဲပြဟိုကျွန်တော်တော့အခုချိန်ထိစစ်ကောင်စီကနိုင်ငံရေးဆင်မြင်မှုပြန်မတက်နိုင်သေးဘူးလို့ကျွန်တော်အဲ့လိုယူဆတယ်ကျွန်တော်တို့ဆက်ပြီးတော့တွန်းထိုင်ရင်ဒီကောင် delay တစ်ခေါက်ခွေကြနိုင်တယ်လို့အဲကျွန်တော်တို့အဲ့လိုပဲအဲကျွန်တော်နားလည်တယ်ပေါ့နော်ဆိုတော့ချိန်နေတာအခုအချိန်အထိဒီကျွန်တော်တို့ data တွင်းကိုပဲခင်ဗျားကြည့်ကြည့်နိုင်ငံတကာကိုပဲကြည့်ကြည့်ဒီနေ့ကျွန်တော်ပြည်သူလူထုရဲ့လက်ခံမှုကိုပဲကြည့်ကြည့်ပေါ့နော်ဘက်ပေါင်းစုံမှာစေဥစုဟာနိုင်ငံရေးဆင်မြင်မှုပြန်တက်လို့ကိုရနိုင်တဲ့အချိန်နေမရှိသေးဘူးပေါ့နော်အဲ့ဒါကကျွန်တော်တို့ဒီနေ့2ဒေါ်လာရဲ့အားသာချက်ဖြစ်တယ်တော့ခဏပြန်တက်လို့မရသေးတဲ့အပြင်ကျွန်တော်လူလူကဆိုလို့ရှိရင်ဒီလိုတက်မျိုးလက်မခံတော့ဘူးအထိဒါခဏတောင်းဆိုနေတာဖြစ်တယ်။နော်ဖယ်ရယ်တက်မလို့ထူတောင်ရမယ်လို့တောင်းဆိုနေတာဖြစ်တယ်။တော့ချိန်နေတာကတော့ခဏဒီစေုပ်စုကနော်ဟိုနိုင်ငံရေးဆင်မြင့်ကိုနိုင်ငံရေးစကားပြောနိုင်တဲ့အခြေအနေကိုနိုင်ငံရေးဆင်မြင့်ပေါ်ကိုပြန်တက်နိုင်တဲ့အနေအထားကိုမရှိသေးဘူးလို့အဲကျွန်တော်အနေနဲ့တော့အဲ့လိုကျွန်တော်ရှုမြင်မိပါတယ်ဗျဟုတ်နိုင်ငံတကာဟုတ်ဗျဒီနေ့သတင်းတွေရစင်တော့ကျွန်တော်တို့ဒီ UNG ကိုယ်စားလှယ်ဖွဲ့အမေရိကန်ဆိုရလည်းတွေ့ဖို့ရှိတယ်ပေါ့နော်ဒါကနိုင်ငံတကာအသိမှတ်ပြုမှုတွေအရဆိုတော်တော်လေးထူးခြားတဲ့ဟာပေါ့ဆိုတော့ဒီတနေ့တော့အတင်းမှာကျွန်တော်တို့ဒီအဲ့လိုပေါ့အခုကကျွန်တော်တို့ဒီအပြည်မှာရောက်ရောအထက်ရောအလှခံတဲ့ဗန်နံဝင်လည်းပဲသွားနေရတော့နိုင်ငံတကာအသိမှတ်ပြုမှုနိုင်ငံတကာထောက်ခံအားပေးမှုပေါ်မှာရောဘယ်လိုများပြောချင်လဲဗျအဓိကကျွန်တော်နဲ့ပတ်သက်ရင်တော့ကျွန်တော်တိုင်းပြည်နဲ့ပတ်သက်လို့ရှိရင်တော့ဒါသူတို့ဟိုတိုင်းပြည်တွေရဲ့နိုင်ငံကြီးတွေရဲ့အကျိုးစီးပွားပေါ်မှာအများကြီးမှူတည်ပါတယ်။ဥပမာယူကရိန်းနဲ့ကျွန်တော်တိုင်းပြည်ခြေနေဝယ်ရှင်ကြီးပေါ့ဗျ။ယူကရိန်းကသူတို့ရဲ့ဟိုအကျိုးစီးပွားနဲ့တိုက်ရိုက်ဆက်ဆက်နေတဲ့အခါကျတော့
တို့ဘောအောင်ဆိုင်မှုတို့ဘောသူယူကရိန်းဘောကူညီမှုအောင်ဆိုင်မှုကကျွန်တော်တိုင်းပြည်နဲ့ဆိုင်ရင်အများကြီးပူတယ်လေကျွန်တော်တိုင်းပြည်ကြားတဲ့အခါကျတော့မင်းတို့အာဆီယံကဖြည့်ရှင်းဆိုပြီးတော့ကမ္ဘာနိုင်ငံကြီးတွေကအဲ့လိုပြစ်ထားတဲ့သဘောတော့ရှိတယ်သို့တော်လည်းဘာပဲပြောပြောကျွန်တော်လှုပ်ရှားမှုကကျွန်တော်ပဲလုပ်ရမှာဖြစ်တယ်တော့ကျွန်တော်အားကိုကျွန်တော်ကိုချလောက်ပေါ်ကိုရနိုင်အောင်ကျွန်တော်စူးစမ်းရမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အင်အားစုတွေကြားမှာဆက်ဆက်ညီညွတ်မှုတော့ဟိုကအရန်အရေးကြီးတယ်လို့ကနေ့ကနာမှာအဲကျွန်တော်နေတော့အဲ့လိုပြောချင်ပါတယ်တော်တော်ဆိုပါပြောဖို့မဟုတ်ဆိုအဲ့တော့ညီကိုချွန်နေနေပေါ့လေဒီဒီခုနကကျွန်တော်ရှေ့မှာပြောခဲ့တယ်လို့အခုသူခုနနေရီရွာတွေနေရာတော်တော်များများမှာ PDF လူငယ်တွေတိုက်ပွဲဝင်နေတယ်ပေါ့နော်ဆိုစန္ဒပြပွဲတွေလည်းကျွန်တော်ရန်ကုန်ပါဝင်ခုနကြေးလက်ဒေသတိရှိနေတယ်အပြင်မှာရောက်နေတဲ့လူတွေကလည်းတန်းနိုင်သမျှဟိုရပ်ပုံတွေရှာပြီးကူညီနေကြတာပေါ့ဆိုတူပြီလူငယ်တွေပေါ့ဗျအားလုံးအပိစကားဒီကိုကျော်ပါများပြောချင်တယ်ကျွန်တော်ကတော့ဟိုအဓိကဒီလူငယ်တွေနဲ့ပတ်သက်လို့ကျွန်တော်တော့ဟိုကျွန်တော်အနေနဲ့တော့တကယ်ကိုလှိုက်လိုက်လဲလဲကျွန်တော်ကျေးဇူးတင်တယ်ဒီလူငယ်တွေကြောင့်ခနေ့ကျွန်တော်တိုင်းပြည်ဟာဟိုတစုံတရာရောင်ကြီးကိုမြင်ရမဲ့အခြေအနေပေါ့နော်ဟိုပြန်ရောက်ခဲ့တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဟိုဒီလူငယ်တွေကြောင့်ကျွန်တော်တိုင်းပြည်အနေထားကဟိုတကယ်ပဲဟိုဒီမိုကရေစီရဲ့အခြေအနေတကယ်ပဲသူပြည်တွင်းမှာရှိတဲ့တိုင်းရင်းသားပြည်သူအားလုံးရဲ့ညီညွတ်မှုအခြေအနေတွေကပို့ပြီးတော့ဟိုအပေါင်းလက္ခဏာပို့ပြီးတော့စောင်းလာတယ်ပို့ပြီးတော့ကျွန်တော်တို့ဟိုညီညွတ်ဖြစ်လာတယ်ကျွန်တော်တို့လိုချင်တဲ့ပန်းနိုင်ငံကိုလည်းပဲရောက်ဖို့ဆိုတော့ကျွန်တော်မြင်နေရတယ်လို့ကျွန်တော်အနေနဲ့တော့ကျွန်တော်ပြောချင်တယ်ဟုတ်ကဲ့ကျေးဇူးအထူးတင်ပါဗျာကျွန်တော်လူ့ဘောင်ဒီမိုကရက်တစ်ပါတီကိုတော့ဥပမာတော့